พุทธังปุเสมิธัมมังปุเสมิสังฆังปุเสมิปุสสะปายะชะเมพะยะสายะเบริเมอัปริตะธัมมิชะคุณียะตาทะเมอาโลโกสิกเนภะจามะชันตะรอมุจาบาสิลุจนะเมปุญญะตอเปริณสะยันไนท่นยังกุญโญตอมะปุสวะปะละมะนกุนสัตตะบาเลโลงายิสีปวายิโลมุจุยโตนะปะตะปิจ่มต้วยนิเดสายะเบริเมอัปริตะธัมมิชะเมอะอะตั่วโกสายะอะเนเนยะริยาคาวลิตะคุโกไล่ล้วนทุจิญบะဖြစ်ပါတယ်ဒါကတော့စတင်းလေမန်လေးတစ်ချက်မှာစံပြည့်ပြည့်မောက်မောက်ရှိပြီးတော့မြေခွက်ကလေးတစ်ခုမှာဂွန်းစားကိုမိစားလုပ်မယ်ဒါဆိုလို့ရှိရင်ကြံရည်เนาะဒါဆိုလို့ရှိရင်နှမ်းစီပေါ့เนาะနှမ်းစီကိုတေချာပကံများထဲမှာထည့်ပြီးတော့ဒီမြေခွက်ထဲမှာမိစားပြုတ်ပြီးတော့အတိုက်ခတ်တွေအိမ်တွင်းရေးစီးပွားစားပြတွေကင်းအောင်နှမ်းစီထည့်ပြီးတော့စီမီခွက်လေးလုပ်ပြီးဒိတ်ထန်ပြုတ်ပြီးပူဆော်မဲ့အစစ်စင်လေးဖြစ်ပါတယ်နော်ဟိုပြောမဲ့ဆိုလို့ရှင်ဆရာကြီးဘယ်နေ့ဘယ်ရက်စတင်လို့ရလဲဘယ်နေ့ကပဲစပြီးပူဆော့ပူဆော့ခုနှစ်နေ့ခုနှစ်ရက်ပြည့်အောင်တာပူဆော့ပေးပေးပါအိမ်တောင်ကြီးအိမ်တွင်းကြီးမိသားစုကြီးအတိုင်းအခန့်နေပြဿနာရေးရတယ်လုပ်ငန်းစီးပွားတွေနဲ့ပတ်သက်ပြီးကြုံနေတဲ့အခက်ခဲတွေပြေလည်ပြေပြောက်သွားမယ်မကောင်းတဲ့အနောက်ချက်တွေကင်းစင်ဝေးမယ်လုပ်ငန်းကြီးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးအဆင်ပြေမယ်ဒါတော့ခွန်ထုတ်ဘုန်းဆောင်ကိုတေချာမိစာလေးဆောင်ရွက်ပေါ့နော်မိစာလေးနော်ဘုန်းထုတ်ကလေးပေါ့နော်ဒါစိတ်ဆိုင်နေမှာလည်းရောက်နေနော်ပစ္စည်းဆိုင်နေမှာရောက်နေဘုန်းလေးကိုမိစာလေးပေါ့နော်မိမိတို့ဟလာတင်းလေးရောက်တလို့လေးပေါ့နော်ဆောင်ရွက်စေချင်တာပေါ့နော်ဒါဆရာတို့ကတော့ဒီလိုအလဲမိစာလေးလုပ်တယ်ပေါ့နော်ချိန်ချိန်မျောမျောလေးနဲ့လုပ်လို့ရတယ်နော်မိစာလေးနော်ပြီးထမ်းမှာစီထည့်ရမယ်နော်နန်စီအတိုက်ခိုက်တွေအမုန်ခင်းတွေလူမျိုးကိစ္စအနောက်ချက်တွေအိမ်တော်ကြီးပြိပခါတွေကင်းစင်ဝေးပွားတဲ့နှမ်းစီစစ်စစ်ကလေးပေါ့နော်ဈေးဆိုင်တွေပရဆေးဆိုင်တွေမှာဝယ်ယူပြီးလို့ရှိရင်နှမ်းစီလေးထည့်တယ်နော်နှမ်းစီထည့်ပြီးတော့ဘွန်လေးကိုမိစာလေးဆောင်ရွက်တယ်ပေါ့နော်အေးချာချာလေးထိပ်ဖြားလေးကိုဆီဆုပ်ပေးမယ်နော်ပြီးလို့ရှိရင်မိမိတို့ရင်တဲ့အတိုင်းဆူတောင်းမယ်မေတ္တာပို့ပေးမယ်ဒိဋ္ဌံပြုမယ်ဖျောင်းနိုင်လေးနဲ့မိညစ်ပြီးတော့ဆူတောင်းတယ်ပေါ့နော်မိမိရဲ့လုပ်ငန်းရေးစီးပွားရေးတို့အတွက်စင်မေထွန်းတဲ့အခိုက်အမာဆိုရင်မိမိတို့ရဲ့ဒုက္ခတွေသောကတွေရင်ွဲ့ခံစားချက်တွေအားလုံးကိုပြောင်းနိုင်မိစားလေးညီးတဲ့အချိန်လေးမှာပဲဒုက္ခဒုက္ခဖြစ်ကြောင်းကုန်စင်လေးတွေဒိဋ္ဌံပြုမယ်ဆူတောင်းမယ်နော်လုပ်ငန်းရေးအဖြာဖြာတို့အတွက်နော်မိမိတို့ဒုက္ခဒုက္ခတွေကိုနော်ဆူတောင်းပါနော်မိမိတို့ရဲ့ကုသိုလ်တွေကာထာတွေရွတ်ဖတ်တယ်ပေါ့နော်ဒါဆရာနမူနာတင်ပြပေးတာနော်နော်ဒါဆိုလို့ရှင်ဆံတပတ်ကံမှာစေမီလေးထွန်းတယ်ဆရာကြီးဘယ်အချိန်ဒီမှာပူဇော်ရလဲဒီလိုညနေ6နာရီ6နာရီကနေ6နာရီခွဲအတွင်းညစဉ်တိုင်းမှာမပြတ်မကွက်ခုနှစ်ည9ရက်တိတိရုံရုံချစ်ချစ်လေးလေးနက်နက်နဲ့ထုံးညီပူဇော်ပေးပေးဖို့ဆရာရဲ့ဘေးရင်မဲ့အပရိသတ်ထမီးရှင်မြ9ရက်သားသမီးများအားလုံးရုံရုံချစ်ချစ်ဆောင်ရွက်ပါဟုတ်ပြီဆရာကြီးခုနှစ်ရက်ခုနှစ်ညပြေးသွားလို့ရှိရင်ဒီစံနေကြတော့ဟလာဝေငားမယ်စွန်ကျဲမယ်ဒါဆိုလို့ရှိရင်အတော့အတန်ကိုကန်ကြမှာကန်တတ်တယ်လုပ်ငန်းကြီးပိုင်းစီးပွားရေးပိုင်းနဲ့အဆင်ပြေမယ်ရုံရုံချီချီဆောင်ရွက်ပါအိမ်တောင်ကြီးကြားမာကြီးမိသားစုကြီးအတိုက်ခိုက်တွေကြုံနေတဲ့လုပ်ငန်းစီးပွားတွေအဆင်မပြေဘူးဖြစ်နေတဲ့ဆရာရဲ့ဘေးရင်မဲ့အပရိသတ်ထမင်းရှင်ခုနှစ်ရက်သားသမီးရုံရုံချီချီဆောင်ရွက်ပေးပေးပါဘာတွေလဲဘာအတွက်လောက်တာလဲငွေကြေးအခက်ခဲအတိုက်အခက်တွေအိမ်ဆောင်ကြီးအစင်မပြေဘူးဖြစ်နေတာတွေစင်မီထွန်းတဲ့အချိန်မှာသေချာဆူတောင်းမြတ်တာပို့ပြီးပူဆော်ပေးပေးမယ်ဒါဆိုလို့ရှင်မိမိရဲ့လုပ်ငန်းကြီးဖိုင်စီးပွားရေးဖိုင်အိမ်တွင်းကြီးဖိုင်တို့နဲ့ပတ်သက်ပြီးတော့သင်းလျော့တဲ့အိုးအိမ်ကြီးအိမ်ဆောင်ကြီးအစင်ပြေမယ်ဆူတောင်းပြီးတော့မဲတော်ကတ်လို့ပူဆော်ပေးပေးမယ်ခုနှစ်ရက်ခုနှစ်ညမပြတ်မကွက်ကတ်လို့ပေးပါဒီလိုကတ်လို့ပူဆော်တဲ့အဖြစ်လုပ်ငန်းကြီးဖိုင်ဆိုင်ရာစီးပွားရေးဖိုင်ဆိုင်ရာနဲ့ပတ်သက်ပြီးအပြောင်းလဲတွေကြုံတွေ့လာမယ်လုပ်ငန်းစီးပွားတွေဖြစ်ထွက်မယ်ဆရာရဲ့ဗေဒီမင်းအပရိသတ်များလိုအပ်တာများရှိရင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့39945လုံး39394 6965အစီအိမ်တော်ကြီးကျောင်းမကြီးစီးပွားလုပ်ငန်းကြီးတို့အတွက်ရုံရုံချင်းချင်းဆရာထံဆက်သွယ်မေးမြန်းနိုင်ပါတယ်မိမိတို့ရဲ့လုပ်ငန်းကြီးမိမိတို့ရဲ့စီးပွားရေးအိမ်တွင်းကြီးတို့အတွက်ရုံရုံချင်းချင်းလေးလေးနက်နက်နဲ့အခုဆရာတင်ပြပေးတဲ့เนาะလုပ်ငန်းကြီးပိုင်းစီးပွားရေးပိုင်းမိမိတို့ရဲ့အိမ်ကြီးနဲ့ပတ်သက်ပြီးတော့ဒုက္ခဒုက္ခတွေကင်းစင်ဝေးပေးဖို့ဆရာတင်ပြတဲ့ဆင်မေထွန်းလေးကိုရုံရုံချီချီဆောင်ရွက်ပေးပြီးပြင်လုပ်ငန်းကြီးတွေအဆင်ပြေမယ်ကုသိုလ်ကံတွေကောင်းမွန်မယ်လုပ်ငန်းစီးပွားတွေဖြစ်ရမယ်
ဒါလေးကိုဆရာရဲ့ဖေးနေမဲ့အပရိသတ်ထမင်းရှင်မြတ်ရုံယုံကြည်ကြည်ဆောင်ရွက်နိုင်မယ်လို့ဆရာယုံကြည်ပါတယ်နော်သေသေးချာချာလေးဆောင်ရွက်မယ်လုပ်ငန်းရေးပိုင်းနေနဲ့ပတ်သက်ပြီးကံတွေပွင့်မယ်လက်တွေပွင့်မယ်ကြီးပွားချမ်းသာအောင်မြင်မယ်မကောင်းတဲ့အနောက်ချက်တွေကင်းစင်ဝေးရမယ်ရုံယုံကြည်ကြည်ဆရာရဲ့ဖေးနေမဲ့အပရိသတ်ထမင်းရှင်မြတ်ခုနှစ်ရက်ခုနှစ်ညတိတိဆောင်ရွက်ပါညာစဉ်ညနေ6နာရီမှ6နာရီခွဲအတွင်းကိုထွန်ပေးပါလုံးဆောင်ခြင်းရဲ့အကျိုးကျေးဇူးကြောင့်ခုနှစ်ရက်တာပြည့်စုံပြီတဲ့နောက်ပိုင်းမှာလုံငန်းကြီးစီးပွားရေးမိသားစုရေးအိမ်တွင်းရေးအပြောင်းအလဲတွေဖြစ်လာမယ်အခက်အခဲတွေလည်းကျော်လွှားနိုင်မယ်အတိုက်ခိုက်တွေလည်းကင်းစင်ဝေးမယ်အမတန်ကံနေလက်တွေပွင့်လန်းမယ်ဆုံးတိုက်နတ်တိုက်အင်းတိုက်သူများမကောင်းလို့တာဆေးလို့တာဘေးလို့တာအနောက်ရှက်အဟန်တားတွေတော်မှာကင်းစင်ဝေးမယ်ရုံရုံကြည်ကြည်လေးတော့ဆရာညွန်ကြားတာလေးဆောင်ရပေးပေးဖို့ဆရာဒီညာကားနဲ့မြတ်တာရက်ခတ်မရစေဆရာရဲ့ဗေဒင်းနဲ့အပရိသတ်ထမင်းရှင်များရုံရုံကြည်ကြည်လေးလေးနဲ့ဆောင်ရနိုင်စေဖို့ဆရာဒီညာကားနဲ့အထုမြတ်တာရက်ခတ်မရစေဘယ်နည်းဘယ်ရဲ့မှဆထုံးမဲ့သူတို့သည်မိမိမွေးနံ့နေမှစတင်ပြီးထုံးပေးပါခုနှစ်နှစ်ခုနှစ်နှစ်ခုနှစ်ရက်တိတိပြည့်စုံရမယ်အင်္ဂါနေ့မှစထုံးနေဆိုလည်းအင်္ဂါနေ့ကနေစပြီးခုနှစ်ရက်ပြည့်အောင်ဘုဒ္ဓဟူသားမှာဘုဒ္ဓဟူနဲ့စထုံးမယ်အင်္ဂါသာသမီအင်္ဂါနေ့ဆွန်းနဲ့ဗုဒ္ဓဟူသာသမီဗုဒ္ဓဟူနဲ့ထွန်းနဲ့ဂျာတာပရိနေသာသမီကတော့ဂျာတာပရိနေစပြီးထွန်းမယ်တဏိငရေသာသမီကတဏိငရေနဲ့စပြီးထွန်းမယ်ခုနှစ်ရက်တိတိမပြတ်မကွက်ဆောင်ရပေးမယ်ဆိုရင်ညာစင်ညာစင်ခုနှစ်ရက်ပြေးလို့ရှိရမြောက်တဲ့နေ့မှာအဲ့ဒီဆန်နေကိုကျင်းကတော်ဝါတို့ကျွေးမယ်အဲ့ဒီစတေးလက်မန်းတွေကိုတင်ဆက်လို့ရတယ်နေခွက်ကလေးကိုဆွန်းလို့ရတယ်စီကတော့နှမ်းစီဖြစ်ရမယ်နှမ်းစီကိုသာတခုတည်းကိုသုံးမယ်အခြားသောစီပြောင်းရွှေ့တာအခြားသောစီကိုသုံးဆွဲလို့မှတ်ရဘူးနှမ်းစီတာသုံးရမယ်အတိုက်ခိုက်တွေအပြန်အဆိုင်တွေမကောင်းတဲ့အမောင်ပယောဂတွေကင်းစင်ဝင်မယ်ရုံရုံကြည်ကြည်နဲ့ဆရာရဲ့ဗေဒင်းမဲ့အပရိသတ်ထမင်းရှင်များအားလုံးဆရာရဲ့အတိုက်အခတ်အပြန်အဆိုင်ကင်းစင်ဝင်မယ်စီမီထွန်းရည်ရာလေးကိုရုံရုံကြည်ကြည်ဆောင်ရွက်နိုင်စေဖို့စုတောင်းမြတ်တာပို့တာရင်လိုင်ဝင်ခြင်းကိုပဲဒီနေရာမှာရနာပါရစေမင်္ဂလာပါအတိုင်အခါကင်းဖို့ဘေးရန်တွေကင်းစီဖို့နှမ်းစီစီမီစံပေါ်တင်ထွန်းပါမင်္ဂလာပါဆရာရဲ့မိတ်ဆွေများကိုစိတ်နှပြချမ်းမှချမ်းသာတော်မူကြပါစေလောအပ်တာများမတိနာမလဲတို့မတိမရှင်းတာများရှိရင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့39935 3905 6တင်ကားထုတ်ထဓာတ်ရိုက်ဆရာကိုဆက်သွယ်မေးမြန်းနိုင်ပါတယ်ဆရာရဲ့ဘေးနဲ့ဟောကန်လိပ်စာလေးကတော့တာဂေတာကြောက်တိုင်မတ်တိုင်ကပီတယ်စီတီမာကတ်ဘေးACD လန်တိုင်နပ်ပတ်209ညင်ညီထပ်ပတ်ဖြစ်ပါတယ်မတ်တိုင်ကတော့တာဂေတာကြောက်တိုင်မတ်တိုင်ပါเนาะဗမာကြီးရက်ွက်ဒေါပုံမြို့နယ်ဖြစ်ပါတယ်မနက်9နိုင်မှညနေ9နိုင်ထိဆရာရဲ့ဘေးနေမင်းအပရိသတ်ဘေးနေမင်းထမင်းရှင်ဝါသနာရှင်များအားလုံးဒါရောက်ဆွေးနွေးမေးမြန်းနိုင်ပါတယ်ကိုစိတ်နှဖျားချမ်းမှချမ်းသာတော်မူကြပါစေလို့ဆုံးမကဆုတောင်းမေတ္တာပို့သရင်အတိုင်အခတ်အပြိုင်အဆိုင်တို့အတွက်စေမီထွန်ရတရားလေးနှမ်းစီစေမီထွန်ရတရားလေးကိုယုံယုံကြည်ကြည်ဆောင်ရွက်ကြပါစို့လို့ဆရာတိုက်တွန်းရင်းနဲ့ဆရာရဲ့လိုင်းလွင့်ချက်ကိုဒီနေရာမှာပဲတခန့်တနတ်ရနာပေးပါစေ